အားလုံးမင်္ဂလာပါဒီတစ်ခါကတော့ပြုံးလင်ကတရုတ်ပုံချောင်းကိုသွားလဲတဲ့ vlog တွေပဲဖြစ်ပါတယ်ဒါတော့ဝင်ချင်းပေါ့နော်ဒီတရုတ်တက်တက်လို့ပုံချောင်းကိုသွားလဲရပဲဖြစ်ပါတယ်နေရတော့အရန်ပို့ပါတယ်ရောက်သွားတဲ့အချိန်က17နာရီလောက်ဖြစ်နေတော့နေရတော့တော်တော်ပါတယ်ပုံချောင်းမှာလူရတန်းနာလုပ်ပြီးတော့ပေါ့အမတ်တရဓပုံလေးရိုက်ပါတယ်ပြီးတော့အဒီမှာအင်ဂျင်လေးငါးဝက်ပြီးတော့ဓပုံလေးရိုက်လို့ရတဲ့အတွက်ကြောင့်မလို့အင်ဂျင်လေးငါးဝက်ခဲ့ပါတယ်မိနစ်20เนาะအမြင်ရရမှာတော့ပြီးတော့အမတ်တရဓပုံလေးရိုက်ပါတယ်用麻里香悄悄嗯go Gabby Gabby ဒါဆိုရင်တော့ဒီ vlog အထုံးလေးကဒီမှာပြပါပြီ။အားလုံးကျေးဇူးများကြီးတင်ပါတယ်။ဒါကတော့ AG ပါအဲ့လေးရမှာဖြစ်ပါတယ်။